မင်္ဂလာပါရှင်2024ခုနှစ်ဖေဖော်ဝါရီလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလားပေရာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားပေရာညွှန်ကြားမှုအစီအစဉ်ထားမှအထောက်ပြန်ကြည့်ကြပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညာပူချင်းရှင်နေများမှာစကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တိုးအောင်2ဒီဂရီဆယ်စီယံရောင်းနေခဲ့ပြီးကျန်းတိုင်းဒေသကြီးနယ်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သားရှိခဲ့ပါတယ်။မြို့လိုက်ထူခြားတဲ့ညပူချိန်အခြေအနေများမှာဟေအိုမြို့နယ်မိုင်းယံမြို့တို့မှာ3ဒီဂရီဆယ်စီယက်စီ၊နမ်ဆန်မြို့ရှမ်းပြည်နယ်တောင်ပိုင်းနယ်ပြည်ဦးလွင်မြို့တို့မှာ4ဒီဂရီဆယ်စီယက်စီ၊ကျောင်းဝဲမြို့၊လွိုင်းလင်းမြို့နယ်ဟာခါမြို့တို့မှာ5ဒီဂရီဆယ်စီယက်စီနဲ့ပင်လောင်းမြို့မှာ6ဒီဂရီဆယ်စီယက်တို့ဖြစ်ကြပါတယ်။မတားဝယ်ရမိုးရေချိန်များမှာအချမ်းဘောမြို့မှာ 3.1 လက်မနဲ့မူဆဲမြို့မှာ 3.34 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေလဲတနားရီဝဲချိန်မိုးလေဝသကြိုးတို့မှာဖမ်းမရရှိတဲ့ပုံရဘင်္ဂပင်လယ်ော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်ကင်းစင်နေပြီးကပလီပင်လယ်ပြင်နဲ့ကျန်းမင်္ဂလာပင်လယ်ော်တို့မှာတိမ်နေငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံဘောမှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကျန်းဒေသတွေမှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပြင်းများနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့မှာအများအပြားသားရနေပြီးကပလီပင်လယ်ပြင်နဲ့ကျန်းဘင်္ဂလားပင်လယ်ော်တို့မှာတိမ်နေငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြင်မှာမြန်မာကန်ယူတဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေကန်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြောင်းမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တင်းသာရီတိုင်းဒေသကြီးတို့မှာတိမ်တင်းတင်းဖြစ်ထွန်းကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်ရှေ့ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားသားရပါမယ်။အခုဆက်လက်ပြီးမင်းဖျံအတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မူလဝဒနဲ့ဇလားဗေဒခံမှန်းချက်များကိုတင်ပြပါမယ်ရှင်။
ပြီးတော့လည်းအနီးတစ်ဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြင်တာယာပါမယ်အနည်းဆုံးဘူးချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်63ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ် ရှန်ကုန်းမြို့နယ်ဤတစ်ဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားဖြင့်တာယာပါမယ်အနည်းဆုံးဘူးချိန်မှာ19ဒီဂရီဆယ်စီယပ်63ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ37ဒီဂရီဆယ်စီယပ်62ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။မန်လီမြို့နယ်ဤတစ်ဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားဖြင့်တာယာပါမယ်အနည်းဆုံး
နောက်နှစ်ရက်အတွက်ခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းတို့မှာနေရာကွက်ကြောင့်မိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွယ်နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။